ခု ဂျပန် နေမှာ ပြည်မြို့နယ်တွေကနေ ARA မြို့ထဲကိုစီဝင်နေတဲ့ Lobdol Chong ကြီးတွေ မင်းညစ် အနံစိုးတွေ ထွက်ပြီးတော့ ငါးရီ တိစုံမှုတွေ ဖြစ်ပေါ်နေပါတယ် ဒီသတင်းကိုတော့ ကုမင်းညိုကပေးပို့ထားပါရှင် ပေးပို့ထားပါရှင် ပကိုးရဲပြည်ခေနယ်မှာ ပကိုးရိုးမဘက်ကနေစီလာတဲ့ Lobdol Chong က ပြီးခဲ့တဲ့ဒီဇင်ဘာလ 4ရက်နေ့လောက် ကြေကြာ ရေတွေမဲလာပြီး အပုပ်နံတွေနဲ့စီလာတာကြောင့် ချောင်းပေးနေသူတွေကစိုးရိမ်နေကြတာပါ အလေးရရှိတော့ဒါနဲ့ဆိုရင်အနောက်တော်တော်ဆိုးတာ ชินเลยဆိုလဲမတရားဆိုးတာชินเลยဆိုပြောင်းအောင်ကြာနာပဲဒါသီးမုံကတော့ကြောက်တော့တော့တော့ပဲအဲ့စင်းရဲအနံလဲထွက်လာတဲ့သီးမုံအပုပ်နံလဲထွက်လာတယ်ထွက်အင်းအဲ့နာဆိုတော့အဲ့မှာတုံးကြီးတော်ရှိတယ်ဟုတ်ဒီမေဆောင်တော်တော်ဆိုးသွားနာအမဘလုံးမမနေနိုင်ဘူးအနံဆိုတော့အဲ့လိုဖြစ်နေအဲ့ရေလောက်ဆိုးချင်အဲ့ဒီမုံနဲ့ထွက်နင်းလည်းမရအောင်ပြပြပြဆိုအမြုံထားလာပြီးတော့အပုပ်နံထွက်လာတဲ့အခြေအနေအ
ကျွန်တော်တို့ဒီထဲမှာခလေးလူကြီးရဆာအကုန်လုံးရေကူးပြီးတော့ချိုးလို့ရရပေါ့ခုနောက်မှာချိုးလို့မရတော့ချိုးလို့မရကြတာမှာကကချင်းရလဲပေါ်လာတယ်တလေးဆန်ရလဲမနေ့ကပုံစံမျိုးဆိုလို့ရှင်ကူစပြီးတော့ရေကနောက်လာဆိုလို့ရှင်ဖြစ်လာဆိုလို့ရှင်လေးရလောက်ရှိတယ်လေးရလောက်ရှိတယ်ရင်တော့ပထမရေကဆိုလို့ရှင်ငါးရေရောအခုဘဲရေဆာစီးပြီးဆင်းပြီးတော့မကူးနိုင်ဘူးဗျာမကူးရဘူးအဲ့လိုမျိုးတွေဖြစ်တာပ
ပေါ့ခေါင်းမြွနဲ့တွေကအင်္ဂါကွာတကြားစက်ကရေစိုးတွေချောင်းနေလွတ်တုံးကလည်းဖြစ်ခဲ့တာကြောင့်ငါးရီချက်တွေဘဲရီတည်ဆုံးကခလင်းငယ်တွေနာမကျန်မှုတွေဖြစ်ခဲ့ပါတယ်အခုကိစ္စနဲ့ပတ်သက်ပြီးစက်ရုံမှုကိုဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဖုန်းမကင်ခဲ့ပါဘူးဒီရီတွေနဲ့ပတ်သက်ပြီးငါးလုံငန်းဦးစီးဌာနကချက်ချင်းအပြေးထုတ်ပေးခဲ့ပြီးအခုအနေထားတိုင်းသာရေစိုးတွေဆက်လက်ထ
pH ကတော့ 8.2 ရှိပါတယ်။ Ammonia အနေနဲ့တော့ 0.2 milligram per liter ရှိပါတယ်။အဲ့တော့ pH ကလည်း 8.2 ဖြစ်နေတဲ့အတွက် pH 9 ဆိုရင်ငါးပတ်လုံးကအနေရရှိနိုင်မဲ့အနေခံလို့တော့ဖြစ်နေပါတယ်။ pH 6ကနေ9ကြားမှာပဲကျွန်တော်တို့ကငါးပတ်လုံးအနေနဲ့အတွက် standard ဘောလုံးကိုစံချိန်ဘဘတန်းကြီးစံညုံဘသူစံချိန်စံညုံရဲ့အတိုင်းတာကတော့ pH ကို6ကနေ9ကြားမှာပဲရှိပါတယ်အဲ့တော့အခု 8.2 အနေထားဆိုတော့ကျွန်တော်တို့ကအနည်းဆုံးတော့ဟို9ဘသုံးအတက်ချင်းကြမ်းကြမ်းပါနေနိုင်မှုအတွက်မီနီပြနေတဲ့အနေထားမျိုးတော့ရှိပါတယ်ဒီလိုသောချောင်းကပောက်ခေါင်းမြွနယ်ကနေစတင်စီစဉ်ပြီး ARE မြစ်ထဲကိုစီဝင်တာပါချောင်းတစ်လျှောက်ကြီးရွာ50လောက်ကိုဖြတ်သန်းစီစဉ်ရတာပါ2016ခုနှစ်တုန်းကလည်းချောင်းပေးမှာရှိတဲ့အရက်ချက်ဆက်ရုံကရေစိုးတွေကိုချောင်းနဲ့လွှတ်တာကြောင့်ချောင်းအောက်ဖက်ကကြီးရွာလေးအပင်တွေစိုက်ခွင့်တွေတည်ပြီးငါးတွေတိရစ္ဆာန်တွေပါတည်ကုန်ကြတာကြောင့်ဒေသခံတွေကတိုင်ကြားခဲ့ပါတယ်ကျွန်တော်မင်းညိုပါခင်ဗျာ